bandolera, quello fa quel. Oh, yeah, tu, come dice io ti amo, cini. Tu alli mai, Lara. Dico, te cala la mu. Mio, mio, Lara. Ti dai su, eh? Dico, si si, io dame, mamma, la qua. Sì, da mosso, me, che è, ที่ทำมาอีกทุกคนดีเอามามันนานดีแล้วยิ่งชิลูบ่ไม่เคยเลยสิแต่ยิ่งก้าวไม่ได้ทำไมสิ่งที่นี่มาขวดจับบุชีวิตมันนานเลยชิลูบ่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 ชิลู
ပြီမမင်းကိုရမှာရိုးချင်မှာရိုးမှာခင်ခင်ကြီးဦးမှာမင်းစိတ်ဝင်စားဆိုရင်မင်းလောက်မိုက်တဲ့လူဒီကဘာမှမရှိတော့ဘူးကွာအင်းနာတော့ကတော့ရှောင်နေပြီခုမှာကိုပိုင်သေးတဲ့တော့မင်းမျိုးဆိုတဲ့အကောင်လူရိုးလူကောင်အောင်မင်းမင်းသားကဆောင်းထားတဲ့ဘလူကွာလူရှုပ်လူဝဲသူတို့လည်းဘလို့အကြောင်းနဲ့မှစဉ်းစားကြည့်။ဒီနေ့ဘုန်းတဲ့ဒီကတော့အားလေးကိုပြန်ကြည့်။နှလုံးသားရဲ့ဆုံးဖြတ်ချက်ဆိုတာစာချုပ်စာတမ်းတွေပို့ပြီးခိုင်ပါလေလို့ကျမကနားလည်ထားတယ်။ကျမဘောကမှကျမလို့ရတယ်ဘာမှမရှိဘူး။ငါအနေနဲ့တမက်တယောက်ကိုအဆုံးရှုံးခံနိုင်ပြီမဲ့စိတ်ချရဆုံးလူယုံတယောက်ကိုတော့အဆုံးရှုံးမခံနိုင်ဘူး။ကျွန်တော်တို့ကောင်မီနစ်နာမဲ့ကိစ္စဆိုရင်တော့ကျွန်တော်ပြောရမှာအဲ့ဒီဒေါသတွေကြောင့်မင်းတို့ချင်းမပြေမလည်ဖြစ်နေကြတာ။မိမတယောက်လိုချင်တာတည်းမိသားစုတော့ပုံပြီးလိုချင်လို့ပြောနေကြတာ။ဟုတ်သားသမီးကိုတင့်တောင်တင့်ဖြစ်စေချင်။ဆင်းစီးပြီးတော့ငင်းရတာဖြစ်ချင်။တာပါပြီးပါလေ။ဒါလည်းပြည့်ပေါ်တယ်။တကယ်ချစ်လို့ချစ်ချင်လို့ဝင်နေမှာလက်ဆွဲပြီးဆော့သားရရမှာ။လာခုထူတော့လဲဆက်လေးနေအောင်လူရဲ့မိရလူဝေကိုတက်တက်မှန်နေချာဆွဲနေတဘောတူနေတာဖီဖီတို့ကသားကောင်းသားကြီးပဲလုပ်တာအဲ့ဒါမင်းစီတလို့ဒီလိုဖြစ်လာမယ်ဆိုတာမောင်ကျွတ်တက်ပြီးသားဒီမမျက်နှာအိုမဲတော့တဲ့ကောင်ဒီကောင်ကပဲတက်တာတန်းကော